ဒီကနေ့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 
ตะโกรอเชนีอีกบาเมจีโกอะละบาตันซาเซนเปียนอีเตกตูจองโดจีโกปันเซนลีโยดะลาซาเปปัญญาเชนอนุปัญญาเชนยะหันโดโรเปียวซานยาฐานีมาไซยงจ่องหยองชวยยงโนเพียงตะเปียงโนตะละเลตอกปาณีโดนั้นโนอะซองนี้มะเพียงเปียเนนีดิเวสโดมะเปียวซานยาฐานะเวลาหูอะเทมะหลอบีดิหูฉีมงเกมาเร นาลกะยวาชีชินทายิพุทธิยามเทตุเมจีปริณิพันธ์สันโดมุเรเนียมาเสรีจสุตีท้าบาเรชินทายิพุทธิยามเทตุเมจีหาตุมุ้ยปวายะเอมาเวปริณิพันธ์ปิゅดอมุเกบาเรปริณิพันธ์ปิゅกันนี้มิเกนโหจีโกเตียฮ้อเกตินซ้องชั่วดอมุเกดาจ่องมิเกนโหจีก้อดาบันตีเกบาเร ရာဘုဖွဲ့ဟာ နာလာနာတက္ကသိုလ်ဟောင်းကိုကြီးညိုပြီးမှာ ရာဇုမျိုးကိုဖောက်ခွာခဲ့ကြပါတယ်။ရာဘုဖွဲ့ဟာ ဂိတ်စ်ကုတ် တောင်ထိပ်မှာတည်ထားတဲ့ဝိရှာဏီဇေယျတော်ကိုတွားရောက်ပူညွတ်ကြီးညိုခဲ့ကြပါတယ်။ဂိတ်စ်ကုတ် တောင်ထိပ်မှာတောင်ထိပ်ရှိဝိရှာဏီဇေယျတော်တို့ထိုင်ဝင်ဆက်လီကားနဲ့တက်ရောက်နိုင်ပါတယ်။ရန်နာကြီးတောင်ထိပ်နဲ့စွန်းနှမ်းတောင်ထိပ်ကိုကောင်းငင်ပါကျူးနဲ့ဆက်သွယ်ထားပါတယ်။ အဲ့ဒီဘာကျိုးကိုမော်တာနဲ့လှည့်ပြီးတဲ့အခါဘာကျိုးတစ်ဖက်ကတောင်ပေါ်ကိုတက်ပြီးဘာကျိုးတစ်ဖက်ကတောင်ကိုဆင်းလာခြင်းဖြင့်ဆက်ဘာကျိုးပုံစံတိုင်းလဲနေပါတယ်။အဲ့ဒီကောင်းငင်ဘာကျိုး၌ထိုင်ကုန်ပေါင်း140လေးကိုချိတ်ဆွဲထားတယ်လို့သိရပါတယ်။ထိုင်ကုန်များဟာဘာကျိုးနဲ့အတူစင်းကြီးတက်ကြီးလဲနေပါတယ်။ဂျပန်နိုင်ငံကရူပီးငွေ6သိန်းအကုန်ကျခံပြီးတိစောက်ပေးထားတယ်လို့သိရပါတယ
करम है किसी को दुख ना देना। बुद्ध का ये है कहना किसी को दुख ना देना। सबसे बड़ा धर्म है किसी को दुख ဝိဇာမီဇေယောကိုရောကျမနိုင်ငံဗုဒ္ဓဘာသာရဟန်းတော်အရှင်ဖိဇီကတာနာတော်၂၅၀ပြည့်နှစ်ကတည်ထားခဲ့တာဖြစ်ပါတယ်။ဝိဇာမီရဲ့ဒီဘေကတော့ကမ္ဘာမြေကြီးရေးစီရောလို့ဆိုလိုပါတယ်။ရူပင်းငွေ၂၂သိန်း၃၀၀ခန့်ပြီးတိစောက်ခဲ့တာဖြစ်ပါတယ်။ဝိဇာမီဇေယောမြတ်ရဲ့လေးမြေနာမှာတာဝန်စရိယာ၄ဌာနထိမှန်များတည်ထားပါတယ်။
ဘုရားရှင်ကိုရောမြတ်ဘွားမြေတော်မူခြင်းဖရာဖြစ်တော်မူခြင်းတမန်ဆက်ကြတရားဟောတော်မူခြင်းနှင့်ပြိမိမှန်ဆန္ဒမူခြင်းဆိုရဲတာဝန်ရှင်ရာလေးဌာနကိုဝိရှာမီဇေယျရောရဲ့နိမိတ်နာမှာတည်ထားခဲ့ပါတယ်။ ရာဇဝင်ဟောင်းရဲ့ရှင်ပြည်ဟောင်းတုတ်တံမောင်များစွာကိုလမ်းမှွန်ကြည့်မယ်ဆိုရင်တော့ဗိမုဒ္ဒရာဗိမင်းတရားနဲ့အဇာသဗိမင်းတရားတို့ဒီနာဆံပြီးဘုရားရှင်ကိုရမြတ်ကိုဝေလို့ဝန်ကြောင်းတော်ကြီးပြုလန်းသွားခဲ့တဲ့ရာဇဝင်ဆရာကြီးဇေဝကကသူ့ရဲ့တည့်ရဲ့ဦးကြီးကိုဘုရားရှင်ကိုရမြတ်အားပြုလန်းသွားခဲ့တဲ့ရာဇဝင်အဇာသရှင်ပြင်းကကမဲတော်ဗိမုဒ္ဒရာမိကြီးအားထောင်သွင်းခြင်းချ
Xin thi bạc à, nà là kinh xin thi, bây giờ xin à, tại tại nhà chàng sĩ kia để giá dù, bố đồ mà thi, thi à bao nhà giả sâu nè, tao hóa lông cá khô, giá dù về thi.